2014ခုနှစ်ဇူလိုင်လ19ရက်နေ့မှာကြာရောက်တဲ့64ခုနှစ်ဇူလိုင်လ19ရက်နေ့မှာကြာရောက်တဲ့66ခုနှစ်နေမြောင်အာဇာနည်နေ့အခမ်းအနားကိုကျင်းပပြီးလမ်းလျှောက်ကာရဝပြုမှုတွေပြုလုပ်ချိန်မှာရန်ကုန်မြို့ပါဝင်ဒေသချို့မှာမိုးရွာသွန်းမှုတွေရှိခဲ့ပေမဲ့အာဇာနည်နေ့အခမ်းအနားကိုအနေနဲ့ရရမှာစီကားစွာကျင်းပခဲ့ကြပါတယ်။ ဒီလိုကျင်းပရမှာအချို့သောမြို့နယ်တွေမှာသက်ဆိုင်ရာအာဏာပိုင်တွေရဲ့တာမြင့်ချက်ကြောင့်အိုးအိုးဆွဲကာရပြုခြင်းတွေကိုပြုလုပ်ခွင့်မရခဲ့ဘူးလို့သိရပါတယ်။အာဇာနည်နေ့ခမ်းအနားကိုကျင်းပကြရမှာရန်ကုန်မန္တလေးနေပြည်တော်ပါဝင်ရေနံကျောင်းနှမောက်မကွေးမင်းဘူးစတဲ့မြို့တွေပါဝင်တဲ့မကွေးတိုင်းဒေသကြီးတွင်ရှိ25မြို့နယ်အထက်ချင်းတွင်းဒေသရှိကလေးကလေးဝတမူးမော်လိုက်ဟောမလီမြို့တွေနဲ့ဘိတ်တ
ပြည်တောင်ငူမြဝရီပကညာဦးပခုတ်ကူလိုက်ကောမော်လမြိုင်ဟင်းတဒမြောင်းမြအောင်လံပသိမ်းမကွေးစရမြို့အသီးသီးမှာလဲကျောင်းသူကျောင်းသားတွေပြည်သူတွေအဖွဲ့အစည်းတွေစုံစုံလင်လင်နဲ့စီကားစွာကျင်းပခဲ့ကြရလို့သိရပါတယ်။အဲဒီလိုကျင်းပကြရမှာမန္တလေးမြို့မှာကျင်းပခဲ့တဲ့အခမ်းအနားကိုလဲကျောင်းသားတမကတွေကဦးဆောင်ပြီးအခြားအဖွဲ့အစည်းအသီးသီးကပြည်သူတွေစုပေါင်းကမန္တလေးမြို့ရှိဗိုလ်ချုပ်ကျေးရွာရှိရာနေရာကိုခြိတက်ကာရပြုကနနက်10နာရီ38မိနစ်အချိန်မှာအော်အော်တန်ရှည်ဆွဲပြီးညင်သက်ကာရပြုခဲ့ကြပါတယ်။မင်းမှုမြို့မှာကျင်းပခဲ့တဲ့အာဇာနည်နေ့အခမ်းအနားမှာတော့အာဇာနည်နေ့အခမ်းအနားနဲ့တူပုံမှန်436ပြင်ဆင်ရေးအတွက်လဲလူအင်အား3000ခန်းကခွင့်ပြုချက်ရယူဆန္ဒပြမှုတွေပြုလုပ်ခဲ့ပါတယ်။မကွေးမြို့မှာတော့အဖွဲ့အစည်းတွေနဲ့ပြည်သူတွေကဗိုလ်ချုပ်ကျေးရွာရှိမှာတွားရောက်အလေးပြုကအတန်ချဲ့ဆက်နဲ့အော်အော်ဆွဲမှုပြုလုပ်ခဲ့ခြင်းကိုမကွေးမြို့နယ်အုပ်ချုပ်ရေးဌာနကလာရောက်တားဆီးမှုတွေရှိခဲ့တယ်လို့သိရပါတယ်။ပြည်မြို့မှာတော့အာဇာနည်နေ့မတိုင်မီနှစ်ရက်လို့ဇူလိုင်လ18ရက်နေ့မှာကတည်းက68နှစ်မြောက်အာဇာနည်နေ့မှာပြည်မျိုးရှိဗိုလ်ချုပ်ကြောက်ရုံအပါအဝင်ပန်းချံတွေခန်းမတွေမှာပန်းငွေချခြင်းလမ်းလျှောက်ချီတက်ခြင်းတွေပြုလုပ်ပါကတည်ဆဲဥပဒေအရအေးအေးယူသွားမယ်လို့မြို့နယ်အုပ်ချုပ်ရေးမှူးရုံးရဲ့အမိန့်ကြေညာစာထုတ်ပြန်ထားခဲ့ပေမယ့်ချီတက်အလေးပြုပြီးပန်းငွေချခဲ့ကြသူတွေဟာအရင်နှစ်ကထက်ပိုမှုများပြားခဲ့ပါတယ်။ပကံညာဦးဟင်းတရာနဲ့မြို့နယ်အများစုမှာတော့ပြည်သူတွေရဲ့ဂါရပြုမှုပြုလုပ်ချိန်မှာမိသက်တပ်ဖွဲ့ကလည်းအော်အော်တန်ရှည်ဆွဲခြင်းကိုပြုလုပ်ခဲ့ပေမယ့်တဝဲကော်တောင်းစတဲ့ဒေသတွေမှာသက်ဆိုင်ရာကညွှန်ကြားချက်မရှိလို့ဆိုကမိသက်တပ်ဖွဲ့တွေရဲ့အော်အော်တန်ရှည်ဆွဲခြင်းကိုပြုလုပ်မှုမရှိခဲ့ပါဘူး။ပခုတ်ကူမြို့မှာတော့အာဇာနည်ကြောက်တိုင်ကိုလာရောက်ကာရဝပြုမှုတွေရှိခဲ့ရာနေရာကျတဲ့မှုနဲ့တာဝန်ရှိသူတွေကဈေးတန်တကာကိုအချိန်ကတ်သတ်နဲ့ဖွင့်လှစ်ဖို့တတ်မှတ်ခဲ့မှုတို့ကြောင့်မကျေနပ်မှုတွေရှိခဲ့တယ်လို့သိရပါဗျ။